ဖျားလို့မဖြစ်ဘူးအားလုံးတို့ကျမကျမ်းမာနေမှာဖြစ်မယ်ကိုခံရကောင်းအနာကိုစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ရန်ကုန်တိုင်းတွင်းကမြို့နယ်44မြို့နယ်မှာရွေးကောက်ပွဲကျင်းပမယ့်ရက်ကိုရွှေဆိုင်ပေးဖို့ညညတော်တိုင်းသားလူမျိုးများဒီမိုကရေစီပါတီ UNDP ပါတီကပြည်သူ့ရွေးကောက်ပွဲကော်မရှင်ထံတောင်းဆိုလိုက်ပါတယ်လက်ရှိကိုဗစ်-19ရောဂါဖြစ်ပွားမှုကရန်ကုန်တိုင်းမှာအများဆုံးဖြစ်နေပြီးကျန်းမာရေးဆိုင်ရာလုံခြုံမှုအာမခံချက်နေတဲ့ရန်ကုန်တိုင်းတွင်ရွေးကောက်ပွဲကျင်းပပါက ပြည်သူတွေရဲ့ကျန်းမာရေးအတွက်စိုးရိမ်ပူပန်မိရဲ့လို့လဲ UNDP ပါတီကဆိုပါတယ်။2020ရွေးကောက်ပွဲမကျင်းပနိုင်တဲ့နေမြေစင်းထုတ်ပြန်ရမှာလဲ ညညတော်တိုင်းသားလူမျိုးများဒီမိုကရေစီပါတီ UNDP ကထောင်ကွေရ96မှာတချို့ဦးဆောင်ဖွဲ့စည်းထားတဲ့ပါတီပါလွတ်လပ်တရားမျှတတဲ့ရွေးကောက်ပွဲကျင်းပဖို့ချိန်နေမရှိတာကြောင့်မြို့နယ်15မြို့နယ်ရက်ကွက်နယ်ကျေးရွာအောင်စု988ခုလိုမှာရွေးကောက်ပွဲမကျင်းပဘူးလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားရလဲဖြစ်ပါတယ်။